တင်ဟာမနဲ့တိုင်းအုတ်ကြုံကိုစားသုံးလေရှိပြီးမဲ့တင်အဆိုင်ထဲမှာသူကဘလို့အလုပ်လုပ်တယ်လဲဆိုတာကိုရောတကယ်မြင်ဘူးပါသလားကဲအုတ်ကြုံဟာတင်အဆိုင်ထဲကိုရောက်တဲ့အခါသူ့ရဲ့နူးညံ့တဲ့အသားကြောင့်အဆိုင်နေရန်တစ်လျှောက်ညင်သာစွာဖြတ်နှံသွားပြီးတော့နှွေးထွေးတီငရီနဲ့အလွယ်အတစ်ခုကိုဖြစ်ပေါ်စေပါတယ်ခင်ဗျာအုတ်ကြုံမှာဘီတာဂလူကန်လို့ခေါ်တဲ့ပျော်ဝင်လွဲတဲ့အမြင့်ဓာတ်ဒါမှမဟုတ် soluble fiber ပါဝင်ပါတယ်ခင်ဗျာအဆိုင်ထဲမှာသူဟာရေကိုစုပ်ယူပြီးတော့ပစ်ချွဲချွဲဂျယ်ကဲ့သို့အယောအနိုးတစ်ခုအဖြစ်စတင်ပြောင်းလဲသွားပါတယ်ဒီအယောအနိုးကပြစ်သွားတဲ့အတွက်အဆိုင်တွေကအစာတွေဥလန်းချောင်းနဲ့ဆင်းသွားတဲ့နှုံးကအနှဲငယ်နှီးကွေးသွားပြီးအစာခြေစနစ်ကိုတီငိမ့်စေကထိန်းချုပ်ပြီးသားဖြစ်သွားစေတာပေါ့အစာအိမ်အက်ဆစ်ဟာအုတ်ကြုံနဲ့တဖြည်းဖြည်းချင်းဇောနိုးသွားပြီးကာဘိုဟိုက်ဒရိတ်တွေကိုရုတ်တရက်အလွန်အကျွမ်းဖြစ်မသွားဘဲအဆင့်အဆင့်ဖြူခွဲဖေးသွားပါတယ်အစာခြေချင်းလုပ်ငန်းစဉ်ဆက်လက်လှုပ်ဆောင်တာနဲ့အမျှဂလူးကို့စ်တွေဟာသွေးကြောထဲကိုဖြည်းဖြည်းချင်းပဲဝင်ရောက်ပါတယ်ဒါဟာခန္ဓာကိုယ်ရဲ့စွမ်းအင်ကိုရုတ်တရက်ထိုးတက်မသွားဘဲပုံမှန်အတိုင်းပဲတိုးလာအောင်ကူညီပေးတာပါဥသိမ်းမှာတော့အမြင့်ဓာတ်ဗီတာမင်နဲ့ဓာတုဓာတ်တွေဟာခန္ဓာကိုယ်ကစုပ်ယူဖို့အတွက်တည်ငြိမ်စွာပဲဆက်လက်ရွေ့ရှာသွားပါတယ်ဒီလိုဖြစ်တဲ့အယောအနိုးကအစာအိမ်နံရံတွေကိုညင်းသွားစွာဆန့်ချုပ်ပေးတဲ့အတွက်အုံနောက်စီကိုဗိုက်ပြေပြီဆိုတဲ့ရှင်းလင်းတဲ့အချက်ပြမှုကိုပေးပို့စေပါတယ်ဒါကြောင့်အုတ်ကြုံကိုပုံမှန်စားသုံးပေးခြင်းအပြင်အစာခြေစနစ်ကောင်းမွန်စေတာစွမ်းအင်ကိုမျှတစေတာနဲ့တနေ့တာကိုစိတ်အေးချမ်းစွာစတင်နိုင်ခြင်းစတဲ့အကျိုးကျေးဇူးတွေကိုရရှိစေမှာဖြစ်ပါတယ်ခင်ဗျာ